ချစ်သောမိတ်ဆွေများမင်္ဂလာနေ့တိလေးပါလို့ရှေးစွာနှုတ်ခွန်းဆက်သကြပါသည်မင်္ဂလာပေါင်းနဲ့ပြေဝါဆောင်နေကြပါစေယနေ့တာယတော်နေ့တိမှာလို့ရှင့်မိတ်ဆွေတို့နဲ့အတူပြည်လဲတွေ့ဆုံခွင့်ရပြီးတော့ကျွန်တော်တို့မျော်လင့်ချင်ဓမ္မဒေသနာကနေမှာတည်င်းစကားကိုနားဆင်ခွင့်ရတဲ့အတွက်လည်းဘုရားရှိခိုးရဲ့နာမတော်ကိုချီးမွမ်းပါသည် ဒီနေ့ပြောသားမဲ့မျှော်လင့်ခြင်းသတင်းစကားကတော့သင်တီတိုက်ဆိုင်မှုတစ်ခုအပြင်မဟုတ်ပါเนาะကျွန်တော်တို့လောကမှာဆိုရင်တိုက်ဆိုင်မှုကြောင့်လူဖြစ်လာတာမဟုတ်ဘူးဆိုတာကိုပြောပြသွားမှာဖြစ်ပါတယ်ဒါကြောင့်ဒီသတင်းစကားပေါ်မှာကျွန်တော်တို့ဆင်ခြင်နိုင်ဖို့ရန်အတွက်ခေတ္တခဏဆူတောင်းကြပါစို့အတ္တကောင်းငွေမောင်းတဲ့တရှိရုံမတော့ဖပါဗျာယနေ့တာမရိုးရဲ့တက်တာကိုပြန်လည်၍ကိုရရှင်ဖြားဒီကောင်းချီးမင်္ဂလာပေးတဲ့အတွက်ကြောင်းကိုရိုလ်ကျေးဇူးတင်ပါတယ်ယနေ့နေ့တင်ပါလေတာမရိုးရဲ့တက်တာကိုဝိုင်းမြောက်ပျော်ရွှင်ညီတဲ့ချင်းကိုပေးတော်မူ၍ ဤနေ့ကြားနာမြေတင်စကားပေါ်၌တာမတို့ဒီဝမ်းမြောက်အောင်သောက်ခွင့်ကိုပေးတော်မူပါ။ယနေ့တာမတို့ဒီဒီကဘာလောကကြီးမှာတိုက်ဆိုင်မှုကြောင့်ဖြစ်ပေါ်လာတာမဟုတ်ចောင်းကိုဒီနေ့ကအားဖြင့်အရောက်စီတိုင်းတိရှိတဲ့အခါမှာကိုယ်တော်ဖျားရဲ့အလိုတော်ကိုယ်တော်ဖျားကိုပုံမပြီးမှတိရှိတိကျွမ်းတော်သားတာမတို့ဒီဒီဖြစ်ဖို့ရန်အတွက်မဆတော်မီကြောင်းဒီဘိုင်တော်တာတော်ခင်ခွင့်တော်ဤနာမတော်ကိုမြည်စတော်မာတဲ့ပါဗျာ။အာမင်။ကျေးတော်မေဆွေနေ့စဉ်ရဲ့ရများဖျားခင်ရဲ့ဒေသနာတော်ကိုကြားနာခဲ့ရတဲ့ ဖ ያ တခင်ရအလင်းတရားတင်စကားတွေကိုကျွန်တော်သိရှိကြတယ်။ဘယ်နှယောက်အများကျွန်တော်တို့ဖရားတခင်ရတင်စကားကိုပြန်လဲပြီးတော့သူတပတ်ကို share လုပ်ကြတယ်။နော်သူတပတ်ကိုပြန်လဲပြီးတော့ဝင် ng ကြတယ်။ဒီနေ့ပြောသွားတဲ့တင်စကားလို့လဲသူတပတ်ကိုကျွန်တော်တို့ကြားရတဲ့အခါမှာကျွန်တော်တကိုယ်တည်းစမ်းသပ်ဖို့မဖြစ်နဲ့သူတပတ်ကိုလဲနှစ်သိမ့်မှာပို့မို့ပြီးတော့မျောက်မျာဆိုတော့ကိုယ့်ရငွေချင်းပေါင်းတင်မိတ်ဆွေတွေအလုံးကိုနော်ဖရားရအကောင်းမြတ်ချင်းတင်စကားတွေကိုပြန်လဲပြီးတော့ share လုပ်ပြီးတော့ပို့ပေးကြပါလို့ကျွန်တော်နေတဲ့မေတ္တာရခတ်ခြင်းပါတယ်။ ဒီနေ့ကတော့တင်တီတိုက်ဆိုင်မှုတစ်ခုအဖြစ်မဟုတ်ဘူးဆိုတဲ့သတင်းစကားကိုဆက်ပြီးတော့နှာတော်တာဆင်ကြပါလို့ချစ်တော်မိတ်ဆွေတင်ဟာတို့ချစ်ဒီကဘာလောကကြီးမှာလူရယ်လို့ဖြစ်တာဖြစ်လာတာဆိုလို့ရှိရင်တိုက်ဆိုင်မှုတော့ဖြစ်လာတာမဟုတ်ဘူးဆိုတာကိုတင်သိရှိဖို့ရည်ကြီးပါတယ်เนาะလူဖြစ်ခဲ့တဲ့လူဖြစ်ခဲတဲ့ဒီကဘာပုံမှာဆိုရှင်တင်လူဖြစ်ရတာဆိုကြတကယ်ကံမကောင်းမှုလာမိတ်ဆွေเนาะအဲနားကြောင်းတင်ရဲ့အသက်တာဟာဆိုချက်ဘလောက်ဝမ်းသာဖို့ကောင်းတယ်ဘုရားရှင်ရဲ့အသက်တာဟာဆိုချက် ဘုရားရှင်ရဲ့အသက်ဓာတ်အားသွင်းဘလောက်ဝန်တာဖို့ကောင်းတယ်။ဒါကြောင့်ဘုရားရှင်ကိုတိုင်ကတင့်ကိုရွေးကောက်တင်မြောက်ထားတယ်ဆိုတာကိုတင်ဆုံးကြီးရက်လား။နော်တွေးရမှာဖြစ်ပါနဲ့ချက်သောမိတ်ဆွေ။နော်တင့်ကိုဒီကဘာမှလို့ရှိရင်ရွေးချယ်ခဲ့တဲ့သူဟာဘုရားရှင်ဖြစ်တယ်ဆိုတာကိုရှင်ပေတုလိုဩဝါဒစာပထမဆောင်ခန်းကြီးနဲ့အငယ်ကိုဖွင့်ဖတ်ကြပါစို့။နော်တင်တို့မူကမောင်မိုက်ထင်မှအံပွဲတော်အလင်းတော်တို့ခေါ်သွင်းတော်မူသောသူဤဂုံကျေးတော်ကိုပေါ်ပြစီခြင်းက ရွေးချယ်တော်မူသောအမျိုးဖြစ်ကြ၏ चित တော်မိတ်ဆွေတို့ကျွန်တော်ဂျမ္မာအားလုံးပါတို့ရှင်ဘုရားရှင်ရဲ့ဂုံကျေးတော်ကိုဖော်ထုတ်ပြသဖို့ရန်အတွက်ရွေးချယ်တော်မူသောအမျိုးဖြစ်တဲ့ရွေးချယ်ခြင်းခံရတဲ့အမျိုးဖြစ်နေတဲ့အတွက်ကြောင့်ဘလောက်ဝမ်းသာဖို့ကောင်းတယ်လဲနောက်ဒါပါတဲ့ပြောထားလို့ဆိုတော့ main စီးစင်ရှိသောယေပရဟိတ်အမျိုးတန်ရှင်းသောလူမျိုး ပိုင်းထိုက်တောင်ဘို့တော့အပေါင်းတင်ဖြစ်ကြရည်လို့ဖော်ပြထားပါတယ်။ခြေတော်မိတ်ဆွေတင်ဟာရိုးရိုးအမျိုးဉာဏ်မဟုတ်ဘူးဆိုတာဒီကြမ်းကြက်ကထောက်ပြထားပါတယ်။အကဲ၍တင်ကတင်းရဲ့အတ္တဟာဆိုရှင်အတိတ်ပဲကင်းမဲ့တယ်လို့လက်ခံယုံကြည်ပြီတော့ဒီကပါအမည်ပေါ်မှာအပင်အောင့်ရှိနေရတယ်ဆိုတာကိုတွေးတော့လို့မရပါကထပ်မံစဉ်းစားကြည်ပါခြေတော်မိတ်ဆွေတင်တို့တအိုးစီဒိုင်းဟာကိုဖရာတခင်က ကျွန်တော်တို့ရဲ့ကိုပိုင်တူချင်းကိုကာရဘိုင်းဆိုင်ရာ twin ပြင်လက္ခဏာပင်ကိုစွမ်းရည်နဲ့ထူးခြားတဲ့ပင်ကိုအည်သွေးရောဖြင့်ပြိုင်ဘက်ကင်းတော်ထူးခြားမှုရောဖြင့်ကျွန်တော်တို့ကိုဖန်ဆင်းတော်မူခဲ့ပါတယ်ဘလောက်အံ့ဩဖို့ကောင်းတဲ့ဘုရားသခင်ကတင့်ကိုဖန်ဆင်းတယ်လို့တင့်ကိုကာကွယ်ဆောက်ရှောက်တဲ့ဘုရားလည်းဖြစ်ပါတယ်ချစ်တော်မေစီဘုရားသခင်ကတင့်ပေါ်မှာချစ်ချင်းမေတ္တာထားတော်မူတဲ့အပြင်တင့်အားမေတော်မူမှုတဲ့ဘုရားဖြစ်တယ်အဲဒီတင့်ကိုစွန့်တော်မူမှုတဲ့ဘုရားလည်းဖြစ်တယ်ချစ်တော်မေစီ အဲ့တော့ဘလောက်ထိကျွန်တော်တို့ရဲ့အသက်တ๋าမှတော့ချင်းခိုင်လို့မှရှိလေ။နော်ဒါကြောင့်အမှန်အအပြည့်ဘုရားသခင်သာလို့ချင်းမြေသည့်ခံမြတဲ့ကိုစွန့်လို့မမှုဘူးချစ်တော်မိတ်ဆွေ။သင်းကိုတိုင်ကတင်းချံတကောင်ကြွက်အနေနဲ့ခံစားနေရပေမဲ့လည်းမိတ်ဆွေဒါပေမဲ့သင်းတဲ့ဘေးမှာဆိုချင်းဘုရားရှင်အမြဲတရှိတော်မူတယ်။ဘာကြောင့်လဲ။သင်ဟာတိုင်းဆိုင်မှုကြောင့်လူဖြစ်လာတာမဟုတ်ဘူး။နော်ဘုရားသခင်ကိုတိုင်ကရွေးချယ်ဖတ်ဆင်းလို့ဖြစ်တာကိုသင်ရဲ့ဘဝအသက်တ๋าမှတော့ချင်းပြန်လဲပြီးတော့သိရှိလာဖို့ဖြစ်ပါတယ်။ ဖျားတခင်ကတင်းရတက်တာအတွက်အထူးတလဲအစီအစဉ်ရှိတော်မူပြီတော့တင်းဆိုင်နှလုံးအလိုဆန္ဒရှိတဲ့အရာများကိုတင်းအားပေးသနာတော်မူပါတယ်ခြေတော်မေဆွေ။ဒါကြောင့်အရှုံးမပေးပါနဲ့။စိတ်တက်လက်မကြပါနဲ့။နော်။ယခုပဲတင်းရဘွားတက်တာကိုတခင်ယေရှုထံမှာတို့ရှင်ဆက်ကအံ့နဲ့လဲပါ။ယနေ့တို့မြေဖြစ်ပါတယ်။ယနေ့မတိုင်းမြေအချိန်ဟာတို့ရှင်အလွန်နှောက်ကြနေပိလိမ့်မယ်။တခင်ယေရှုမကြမီကြွလာတော့မှာဖြစ် တကယ်မိတ်ဆွေတခင်ယေရှုကတို့ချင်းဒီကဘာလောကကိုမကြမီကြွားလာတော့မယ်။တခင်ယေရှုခရစ်တော်ကတို့ချင်းသင်ကိုလုံကြုံတဲ့နေရာဖြစ်တဲ့ကောင်းကင်နိုင်ငံကိုနေရာပေးမှဖြစ်တယ်။အဲဒါသင်ရတော့ချင်းဒီကဘာလောကကြီးမှာရှိလာတာခါတော့ချင်းကျွန်တော်တို့ကတိုက်ဆိုင်မှုကြောင့်ဖြစ်လာတာမဟုတ်ဘူး။ဘုရားသခင်ကိုတော်ကအကောင်ကရွေးကောက်တင်မြှောက်ပြီးတော့ရွေးချယ်ခြင်းအားဖြင့်သင်ဟာဒီကဘာလောကကြီးမှာလူရယ်လို့ဖြစ်လာတာဖြစ်တယ်။လူရယ်လို့ဖြစ်လာတဲ့ဘုရားသားမီးကိုဘုရားသခင်ကသင်ကိုဘယ်တော်မှဆွံ့တော့မဟုတ်ဘူး။ သိဉက်တက်တာကိုဘုရားကနေတိုင်းဆောင်မပို့ဆောင်နေတယ်။သိဉက်ကအမြဲတမ်းကောင်းကြည့်နေတယ်။သိဉက်ကအမြဲတမ်းလမ်းပြနေတယ်။အဲဒီတော့ကျသိဉက်ဘွားတက်တာတစ်ခုလုံးကိုဘုရားတဲ့ထဲမှာစက္ကပ်အံ့နေပြီးတော့မကြောင်မီဘုရားသခင်ကြွလာတဲ့အခါမှာဘုရားသခင်ကသိမ့်ဆိတ်တက်မှာဘုရားသခင်ကပေးတဲ့တော့နေရမှာဆိုရှင်ကျွန်တော်တို့ဝမ်ပန်တတာနဲ့ကောင်းအောင်နေထိုင်နိုင်ဖို့ရန်အတွက်ယနေ့သိဉက်ကိုရွေးချယ်တဲ့ဘုရားသခင်ကိုသင်ကရွေးချယ်ပြီးတော့ဘုရားနဲ့တူလက်တွဲပြီးတော့ your shuen sarn ne shao lan ja ba zo a pe tai don ne ni kong chob ba de a long bo phaya kang ji cha be ba sei